broccoli ပါ broccoli ကတော့သမင်းစား broccoli ပါဟင်းကတော့ဒီဟင်းလေးပါအရတော့လေးပါတမင်းလေးနဲ့ရောစားတာရမ်းကောင်းဒီတိုင်းတက်လို့စားစားတယ်ပေါ့နော်ပြပါသမင်းစားပြီးသွားဆိုရင်တော့ဝါးပြီပေါ့နော်အဲ့တော့ခင်းပြန်ချက်လိုက်ရှည်လေးတောက်လိုက်ဦးမယ်ပေါ့နော်ဟုတ်ပါရေကတော့ကုန်ပါပြီပေါ့နော်အဲ့ဆိုရင်ပါလေရှင်းချက်ရမှာရှင်းချက်ဒီလေးချက်ပါဘာလို့ချိန်ကောင်းမလဲမသိဘူးနော်အဲ့လိုမလို့ထောင်းကြော်လေးပဲလုပ်လိုက်တော့ထောင်းကြော်လေးခဲ့ပါချက်မှာဆိုတော့နည်းနည်းလေးပဲရှိသေးတယ်။ဘာယူလာ။ဘာဟိုဟဲ့ရောဒီဝိုင်း။ဒီလိုက်ပါမယ်။ပတ်တူမရပါပတ်တူမရပါမယ်တဒါ